အကြခင်ကြာရောက်တော့မဲ့မြမရိုးရနှစ်တက်ကူတကြံမှာမျိုးဆက်တဲ့လူငယ်တန်ချက်အဖွဲ့တွေကအပြုတ်တဘောဆောင်ထောက်ပြမဲ့တကြံတန်ချက်တွေဖျော်ဖြေသွားမဲ့အကြောင်းကိုလူငယ်အစီအစဉ်ရဲ့ရုပ်သံမှတ်တမ်းအနေနဲ့ MCN တရင်တော့ကေစုံနွေးကရိုက်ကူတင်ဆက်ပေးသွားမှာဖြစ်ပါရယ်ခင်ဗျာ ba le so le adeibe ma lo chung wa tan jet so le ousa ga lo di mo le ga lo sa ga le so pi lo chung lo she lu ji le sa ga pyo so ya bo no tan jet so le ousa di chung wa di myama le kwin ne ga a man ta khu ba kaok sai pyo nok lou ma le mya a phit se bo atwa dout dou ne do ka bya chho lo mo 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 la maung lo le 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 la maung lo so le phit chwe mu ne atu le ro de ga la ga le dei dan ta khu a nei ne ta ji sa ga ta ngai cha so le a ni tha myo ne chung lo di tan jet so le asa ဖြစ်ခဲ့တယ်မှန်တော့ရိုးရရင်ကြည့်မှုဆိုတာကတော့ကျွန်တော်တို့ဘာဖြစ်ဖြစ်လူငယ်တွေအကုန်လုံးကထိမ့်သိမ့်ကြရမှာပဲဆိုတော့ဒီနိုင်ငံရဲ့ရည်မြည်ခြင်းမှုအနေထားနဲ့ပေါက်ွားလာတဲ့ဒီဒလိထုံးစံတွေဖြစ်တယ်အဲဒလိထုံးစံတွေကကောင်းတဲ့အချက်လေးတွေရှိတယ်ဒီတန်ချက်ဆိုရင်လည်းချစ်စရာကောင်းတဲ့အချက်လေးရှိတယ်ဆိုတော့ဒီတန်ချက်အပေါ်မှာစကလုံးတုံးလိုက်တင်လိုက်နဲ့ပြောဆိုတာမျိုးထက်ဆိုင်ကျွန်တော်လည်းဒီခေတ်ကာလအခြေအနေကတစ်ချိန်လုံးကဒီလူမျိုးတန်ချက်တွေထိုးခဲ့ဘူးလေဒါပေမဲ့ကျွန်တော်လိုချင်တာဒီဒါခစ်စနစ်ကြမ်းတမ်းလို့ကျွန်တော်တို့တန်ချက်တွေကြမ်းတမ်းတာဖြစ်တယ်တကယ်ကြတော့ဟိုတန်ချက်တွေမှာကျွန်တော်ပုံပြီးအာတန်တာကဒီအများတန်းတွေးတွေးပြီးတော့လူတွေအနေနဲ့ရည်နေရတဲ့လူလူအနေနဲ့ရည်နေရတဲ့တန်ချက်မျိုးကိုပို့ပြီးတော့သဘောကျတော့ဆိုတော့ဒါကလိတာပဲတန်ချက်ဆိုတော့လူတွေရဲ့အမြင်မှာဟိုအစိုးရကဘယ်လိုမြင်လဲအဲ့အမြင်ပေါ်မှာကျွန်တော်တို့ကကလိတာဒီသဘောဝေဖန်ထောက်ပြခြင်းဆိုတော့ကျွန်တော်နှစ်တနှစ်တာပါဖြစ်ပြခဲ့တဲ့မြတ်အစိုးရရဲ့ဖြစ်ဖြစ်ကျွန်တော်လူဖွဲ့စည်းမှာရဲ့ဖြစ်ဖြစ်လူဖွဲ့စည်းတွေမှာရှိတဲ့အဖွဲ့စည်းတစ်ခုပါရဲ့ဖြစ်ဖြစ်တော့ထောက်ပြစရာဖြစ်နေတယ်ကျွန်တော်ပြည်သူလူရဲ့သဘောထားနေမှာကိုက်ညီဘူးဆိုလို့ရှိရင်ကျွန်တော်ကတန်ချက်တင်နေကျွန်တော်ကတယောတယ်ထောက်ပြတယ်ပေါ့အဲ့သဘောနဲ့ကျွန်တော်ကတန်ချက်တွေသွားတယ်ပေါ့ဆိုတော့မနေ့ကဆိုလို့ရှိရင်ကျွန်တော်ဝိုင်ပြေးရှင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောဖြစ်ပါတယ်ဘာတွေပြောလဲဆိုတော့နှစ်စဉ်တိုင်းကျွန်တော်ငင်းငင်းကိစ္စကျွန်တော်မဖြစ်နေပြောပါတယ်အတိုင်းမင်းမင်းရဲ့အင်မတန်မှလိုအပ်တယ်တကယ်ကိုလိုအပ်နေပြီဒါပေမဲ့ဟိုနှစ်သေးတာတနေ့ပြီးတနေ့ကုန်ကုန်လာတယ်ငင်းငင်းရင်းနဲ့ပတ်သက်ပြီးတော့တိုးတက်လာတယ်ဆိုတော့တိုးတက်လာတာဆိုလို့ရှိရင်ဟိုအန်စီရီမှာတော့ကျွန်တော်တို့အများကြီးခက်ခဲဖြစ်နေတယ်ရဲ့လူအချက်ကိုလည်းပို့ပြီးတော့ပြောပြနိုင်တယ်
အကြောင်းလေးညီမပို့ပြီးတော့စိတ်ဝင်စားတယ်ဗောနော်တက်တက်ကြကြနဲ့ဆရာတော်ဝင်ပြိုင်ဝင်ပြီးတော့ဗောနော်ပြိုင်ကြမယ်ဆိုပြီးတော့အဲ့လိုအကျတေဟိုမမအခုပြိုင်စီပြိုင်စီခြင်းနဲ့ဗောနော်လူငယ်လေးပို့ပြီးတော့တည်တင်းနေလို့ထင်တယ်အာအမှန်လဲဟိုနိုင်ငံရဒီလိုဒီလိုလူငယ်တွေအသိဉာဏ်တွေပဲပါရရှိလာမယ်တန်ချက်တွေကပြောပြရဲလူငယ်တွေပို့ပြီးတော့ပါဝင်လာတဲ့နေဗောနော်လူငယ်လည်းတည်တင်းပါတယ်အဲ့လိုတန်ချက်တွေလည်းမမနားထောင်ပြီးတည်တင်းပါရဲ့အဲ့မှာတိုင်းပြည်အတွက်ဘာလို့အပ်တယ်ဘလို့မျိုးဖြစ်ရမယ်ဆိုတော့တရောင်းတနေရနေပါဝင်နိုင်မှာကျွန်တော်သိတာတော့တန်ကျဲဆိုတာနိုင်ငံရဲ့ဖြစ်နေတာပေါ့ကုန်စည်လုံးတက်တာတွေအဲဒါမှမဟုတ်လူကြီးရဲ့ဘဝမကောင်းတာညောင်းနိုင်ငံဖြစ်နေတာဟာတွေပေါ့ဟောပြည်သူလူပြည့်နေအောက်ကနေပြောပြသူတို့မှားနေတော့အောက်ကထောက်ပြတယ်ပြည်သူတွေကထောက်ပြတယ်သူတို့ဒါကိုပြင်နိုင်အောင်လို့ဆိုပြီးကျွန်တော်ထင်အဲ့လိုကျွန်တော်ထင်ပါတယ်အဲ့တော့ဒီဘာလို့တန်ကျဲပါလဲပြည်သူတယောက်အနေနဲ့ဒီလိုနိုင်ငံတွေဘာတွေမှားနေတယ်အဲ့ဒါထောက်ပြခွင့်ရတဲ့အတွက်အရန်ဟောကုန်တယ်အဲ့ကြောင့်ကျွန်တော်ဒီတန်ကျဲကိုပါခဲ့တန်ကျန်ရဲ့တန်ကျန်ရှင်ကြီးမှုကနေပြီးတော့နိုင်ငံရေးရှင်ကြီးမှုနိုင်ငံရေးအမှုပညာတန်ကျန်မှုပညာကနေပြီးကူးနားနိုင်တဲ့နေထိုင်မှုတွေဖြစ်လာတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ဒီလူငယ်တွေအနေနဲ့ဟိုတန်ကျန်ကိုတန်ကျန်ဆိုတဲ့ဟာမျိုးနဲ့ပတ်သက်ပြီးတော့အားလုံးတန်ကျန်ကိုစိတ်ဝင်စားတဲ့နဲ့တန်ကျန်ဆိုတဲ့ဟာမျိုးကဟိုပိတ်လောင်ထားတဲ့တကားတွေအကုန်လုံးဒီတန်ကျန်နဲ့ပဲရိုက်ဖွင့်နိုင်မယ်လို့ယုံကြည်တာပေါ့။တန်ကျန်ကျွန်တော်တို့ဆောင်ဖို့ရှိပါတယ်။တန်ကျန်ထိုးလို့ရှိရင်တန်လှည့်ကြိုးတယ်။တန်ကျန်ထိုးလို့ရှိရင်တန်ကျူပြတ်တယ်ဆိုတဲ့ဟာမျိုးလည်းရှိတဲ့အတွက်ဟိုတန်ကျက်ကိုလူငယ်တွေအားလုံးပို့ပြီးစိတ်ဝင်စားစားစီခြင်းနဲ့ဒါမှသာတန်ကျက်ကနေပြီးတော့ကိုလိုအပ်တဲ့ဟာတွေအကုန်လုံးပြောပြနိုင်တယ်တန်ကျက်ထိုးတဲ့အတွက်ရလာတဲ့အချိုးချေးစုတွေကလူရှိသူရှိမှကျွန်တော်စကားထွက်ပြောရဲနာနိုင်တယ်ပြီးတော့တန်ကျက်အသင်းကိုကောင်းကောင်းစီမံခံခွာတတ်မှုတွေကဟိုဒီလူအတိုင်းဝိုင်းမှာလည်းအများစွာအထောက်ပံ့ပေးနိုင်တယ်ပေါ့လူကျင့်ဝင်မယ်လူရိုင်းစားလူကျင့်ဝင်မယ်လူရိုင်းစား